ဓိကတော့ဒီအခုအကိုတို့ကဒီစီဒီဟာပြောဖို့ဆိုလို့ရှိရင်အကိုတို့ရဲ့တရားဝင်မှုကိုအရင်စပြောမှရနော်အကိုတို့ဒီလွတ်တော်ကိုစားပြောင်းစလွတ်တော်ကိုစားပြုကော်မတီဆိုတာကရွေးကောက်ခံထားတဲ့ကိုယ်စားလှယ်388ဦးပေါ့အခုဆိုလို့ရှိရင်နောက်ထပ်ဒီကိုတို့ကရားနဲ့တအောင်ကတအန်းကနေပြီးတော့နောက်ထပ်92ဦးဆက်တိုးလာပြီဆိုတော့အကိုတို့အလုံး389ဦးကနေပြီးတော့ဒီဆရာနာသိမှုအကြောင်းမို့လို့ဒီလွတ်တော်ရန်ရည်တွေကိုရဆိုင်ခံထားရတဲ့အချိန်မှာလွတ်တော်ရဲ့လုပ်ပိုင်ခွင့်အာဏာကိုကျင့်သုံးမှုအတွက်အကိုတို့ကိုတရားဝင်လွတ်အပ်ထားတာနော်ဒါကြောင့်မို့လို့အကိုတို့ကိုယ်တိုင်ကလည်းပဲမြန်မာနိုင်ငံမှာဥပဒေပြုခွင့်ရှိသောဤသူလူထုကရွေးကောက်တင်မြှောက်ထားတဲ့လွတ်တော်ကိုယ်စားလှယ်များနဲ့ဖွဲ့စည်းထားတဲ့တခုတည်းသောပြောင်စုအဆင့်ကောမဒီဖြစ်တယ်ပေါ့နော်ဒါကြောင့်မို့လို့အခုဆိုရင်အကိုတို့ကဒီပြောင်းစုလုပ်ပိုင်ခွင့်အာဏာကိုကျင့်သုံးပြီးတော့နိုင်ငံတော်အတိုင်းအမြင်ပုဂ္ဂိုလ်ဥပဒေကိုလည်းအကိုတို့ပြဋ္ဌာန်းခဲ့တယ်နော်နောက်တစ်ခုကကြတော့အကိုတို့အခုဒီ CDM လုပ်နေတဲ့ဝန်ထမ်းတွေနဲ့ပတ်သက်ပြီးတော့အကိုတို့ကဥပဒေပြုပြီးတော့အကောက်အွယ်ပေးမယ်ဆိုတာကိုလည်းဒီကော်မတီကိုစားပြုပြီးတော့အကိုတို့ကတိပေးတာဖြစ်တယ်ပေါ့နော်အဲ့တော့လက်တလောအနေထားမှာအကိုတို့ကဥပဒေကိုလည်းပြင်ဆင်နေတာရှိတယ်ပေါ့နော်ဒီဥပဒေတွေပြင်ဆင်နေပြီးလို့ရှင်ကိုယ်တို့ပြင်ဆင်လို့ဥပဒေအကြံပေးတွေနဲ့ဒီကိုတို့စီမံဒီဥပဒေနဲ့ပတ်သက်ပြီးရေးဆွဲဖို့အတွက်ဖွဲ့စည်းထားတဲ့ကော်မတီလည်းရှိတယ်။ဒီကကော်မတီလည်းရှိတယ်ပေါ့။ဒီကနေအတည်ပြုပြီးလို့ရှိရင်ကိုတို့ဥပဒေတွေထုတ်မယ်ပေါ့။ဒီနေရာမှာအကိုတို့အတည်ပြုချင်တာကဘာလဲဆိုရင်တေချာတာကဒီနိုင်ငံမှာရောင်းသွတ်တော်ကိုစားပြုကော်မတီတစ်ခုသာတည်းဥပဒေထုတ်ခွင့်ရှိတယ်။ဒါလက်ရှိဖွဲ့စည်းပုံအခြေခံဥပဒေအရပေါ့နော်။ဟိုလက်ရှိစစ်အာဏာသိမ်းထားတဲ့စစ်ကောင်စီဟာတရားလုံးဝမဝင်ဘူး။ဒီအပေါ်မှာအကိုတို့ဘက်ကလည်းခိုင်ခိုင်မာမာရက်တည်သလိုပဲလက်ရှိရှိနေတဲ့လှုပ်ရှားမှုမှာပါနေတဲ့လူတွေအားလုံးကလည်းဒီလိုဟန်ချက်ညီညီရက်တည်ဖို့လိုပေါ့နော်ဒီလိုလေဟန်ချက်ညီညီရက်တည်နေတယ်ဆိုတာကိုဆန္ဒပေါ်ထုတ်နေတဲ့စီတီအမ်လှုပ်ရှားမှုတွေထဲမှာ CHRP နဲ့ပတ်သက်ပြီးတော့အတူရက်တည်တယ်ဆိုတဲ့ထောက်ခံမှုတွေပါတာကိုတွေ့ရမယ်နောက်တစ်ခါအခုကိုတို့နိုင်ငံတကာအဖွဲ့အစည်းတွေနောက်ပြီး88ပွင့်လင်းလူဖွဲ့စည်းတို့ကလည်းအကိုတို့ပြတဲ့နဲ့ဥပဒေကိုသူတို့အနေနဲ့အတည်ပြုတယ်ဆိုတော့အတည်ပြုကြောင်းဒါလက်ခံနေဆိုတာကိုလေပြည်ဝင်နေစာထုတ်ထားကြပြီတာဖြစ်တယ်ပေါ့နော်အကိုတို့သိမကြခင်ပေါ့ဒီညနေလောက်မှာပဲအဲ့ဒါနဲ့ပတ်သက်ပြီးအကိုတို့သဘောထားထုတ်ပြန်ချက်လုပ်အဓိကကဘာလဲဆိုလို့ရှိရင်တကယ်တမ်းကဒီလိုလုပ်ငန်းမျိုးတွေကိုသူဆက်ပြီးတော့မတိုးသင့်ဘူးဘာကြောင့်လဲဆိုလို့ရှိရင်ဒီလိုလုပ်နေတာတွေကသူအာဏာသိမ်းရတဲ့အကြောင်းရင်းကိုခိုင်မာတယ်ဆိုတာကိုပြဖို့အတွက်PRPP လုပ်နေတဲ့ကိစ္စမျိုးတွေဖြစ်တယ်။ဒီလိုကိစ္စမျိုးကလူစုကလည်းလက်မခံဘူး၊ကဘာလည်းလက်ခံတာမျိုးမဟုတ်ဘူး။သိမကြခင်မှာနိုင်ငံတော်အဖွဲ့အစည်းတွေလည်းအကိုတို့ပြောထားပြီးပြီ။ဒီလိုမျိုးလှုပ်လာဖို့တွေရှိတယ်။ဒီလိုမျိုးတွေလှုပ်လာမယ်ဆိုလို့ရှိရင်နိုင်ငံရေးအခြေအနေကပိုပြီးတော့ဆိုးမယ်။အကိုတို့ဘက်ကလည်းဒီကိစ္စမျိုးကိုတော့လက်ခံကြရမရှိဘူး။နောက်ဒါကြောင့်အကိုတို့ကတောင်းထားတယ်ဒီသမရာကြီးနဲ့နိုင်ငံတော်အတိုင်းအမြင်နဲ့ဖန်ဆီးထားသူတွေပြန်လို့ရေကောက်ပွဲရလက်ကိုတည်ပြုပြီးလို့ရှိရင်လွတ်တော့ခေါ့ဒါလိုလက်တလို့အကိုတို့တောင်းထားတဲ့ကိစ္စပဲတကယ်လို့အခုလုပ်နေတဲ့ပုံတံတန်တွေဒါဆက်ပြီးတော့လုပ်မယ်ဆိုလို့ရှိရင်နိုင်ငံကြီးဟာဘယ်သူမှမျှော်လင့်မထားတဲ့အစ်စ်တီရောက်သွားနိုင်တယ်ဆိုတာတော့သူတို့သိစေချင်ဒီအကိုတို့ဒီခုကြုံနေရတာကဆရာနာရှင်စနစ်ကိုပြန်အသက်သွင်းပြီးတော့ဒီမိုကရေစီကိုအမြင့်ဖြတ်ချင်မှုမျိုးလုပ်နေတဲ့လုပ်ငန်းစဉ်ပဲအကိုတို့ကဒီဟာအပေါ်မှာအခုအကိုတို့ရှောက်နေတဲ့ခီးရလေတော်လိခီပေါ့အဓိက CDM လှုပ်ရှားမှုဟာဒီတိုက်ပွဲကြီးရဲ့နိုင်ပတ်ပဲ CDM လှုပ်ရှားမှုကဒီတိုင်းအချိန်ဆက်ရှိနေမှာဆိုလို့ရှိရင်အကိုတို့နိုင်မှုတရားရခိုင်လုံးကျင်းတယ်နောက်တစ်ခုကကြတော့သဘောကြောင့်ဆန်ပြောတဲ့စကားကိုကိုတို့ကူကားပြီးပြောရလိမ့်အဲ့ဒါပါလဲဆိုလို့ရှိရင်ဘောကြောင့်ဆန်ကပြောခဲ့တယ်တော်လန်ရေးဆိုတာကပြည်သူလူထုတရလုံးကဘယ်အချိန်မှာသူတို့ဘလို့ပါရမယ်ဆိုတာကိုသိဖို့လိုတယ်ပြီးလို့ရှိရင်သူတို့ပါဝင်လို့ရှိရင်ဒီအောင်မွေးကအောင်မြင်မယ်ဆိုတဲ့ယုံကြည်မှုမျိုးရှိဖို့လိုတယ်လို့ဒီတော်လိုင်းအကြောင်းကိုကိုချုပ်ပြောခဲ့။ဒါနဲ့ပတ်သက်ပြီးကိုတို့ပြန်ပြီးတော့သုံးသက်ကြည့်မယ်ဆိုရင်လေအခုဆိုရင်ပြည်သူလူထုကဘယ်အချိန်မှဘလို့ပါရမယ်ဆိုတော့ကောင်းကောင်းသိနေကြချက်။ကိုချုပ်တို့လက်ထက်တုန်းကတော့ပြီးခဲ့တဲ့ဥပမာပေါ့။ဟိုဘီအိုင်တက်မလို့တဲ့ဝန်ထမ်းနဲ့သူကဝင်။ဘီအိုင်တက်မလို့တဲ့မဝင်နိုင်တဲ့သူကဝင်သွားတဲ့လူတွေကိုဝင်ကြည့်ရိတ်ခါထောက်ပံ့အဲ့လိုမှမလုပ်နိုင်ဘူးဆိုရင်ရန်သူစစ်ကြောင်းတွေချက်သွားတဲ့ခါမှာတရင်နေပေးကြ။ဒါလိုပဲနိုင်ငံလုံးမှာရှိတဲ့ပြည်သူတွေကတက်နိုင်နေနေတဲ့တော်လိုင်းကြီးမှာဝင်ပါခဲ့ကြအခုလည်းပဲ CDM လှုပ်ရှားမှုဆိုတာလေဒီအကိုတို့ရဲ့ဒီမိုကရေစီရေးတော်ကိုတိုက်ပွဲအတွက်အမတန်ထိရောက်တဲ့နိုင်ွက်အဲ့တော့ပြည်သူလူထုကဟိုဒီဟာမှာစဉ်ဆက်မပြတ်ပါဘူးလို့အထူးသဖြင့်ပြည်သူဝန်ထမ်းတွေအ
ကိုတို့ဒီတိုင်ပွဲရှုံးတော့လို့မရဘူး။ဘာလို့21ဒီကိုတို့2021လူဖွဲ့စည်းမှာအကိုတို့တွေကဒီဒီမိုကရေစီအောက်မှာအကိုတို့ဘယ်လောက်လွတ်လပ်တယ်လဲ။အကိုတို့ဘသူမျက်နှာမှမကြည့်ရဘူး။ကြည့်ကြည့်စရာမလိုဘူး။တမရယူလည်းဝေဖန်လို့ရတယ်။နော်။ဣရင်နဲ့တိုင်းဆိုးရတွေလည်းဝေဖန်လို့ရတယ်။လွတ်တော်ကိုယ်စားလှယ်တွေလည်းဝေဖန်လို့ရတယ်။ခိုင်းလို့ရတယ်။အကိုတို့ကဘသူ့မှမော့မကြည့်ခဲ့ရဘူး။ဒီလိုစနစ်မျိုးကိုအကိုတို့နေလာရတယ်။အာနာရှင်အောက်မှာဆိုရင်အကိုတို့နေတိုင်းလူတွေကိုမောသူတို့အာနာရှင်တွေကိုမောချိနေရအကိုတို့လုံနေတဲ့အလုပ်တွေအကိုတို့စောင့်နေတဲ့အဖွံ့ငွေတွေအားသာအကိုတို့နေ့စဉ်တာဝန်ထမ်းနေတာတွေကသူတို့အာနာရှင်ရန်တွေကလဲပတ်ဖို့ဒါပဲဖြစ်မှာဒါကြောင့်မို့လို့ဒီအရှင်ရှော့လို့မရဘူးဒီတိုက်ပွဲအနိုင်တိုက်မှာရဒါကြောင့်မို့လို့ CDM လုတ်ဖြားနေတဲ့ဝန်ထမ်းတွေအားလုံးပူးပေါင်းမို့လို့ဒီတဲ့အရှင်တင်မို့လို့လေပြီးတော့ဒီအောင်ပွဲအတူတူခံသွားရင်နောက်ထပ်ဝမ်းသာစရာကောင်းတယ်သူကဘာလဲဆိုရင်မြန်မာနိုင်ငံမှာရှိနေတဲ့လူအဖွဲ့စည်းကဒီမိုကရေစီတံပိုးဆန်တွေကိုနှလုံးသားထဲနေရောက်ခဲ့တာမဟုတ်တော့သူတို့ဟာသူတို့ကိုယ်တိုင်ကိုဒီမိုကရေစီကိုတိဆောက်တယ်ဆိုတဲ့အင်မတန်ဂုဏ်စရာကောင်းတဲ့နေ့တစ်ခုကိုရောက်လာဒါဒါကြောင့်မို့လို့စီတမ်လောက်ရှာမှုမှာအလုံးပါဖို့တူတယ်တိချက်ပို့ပြီးအချိန်ပြင်းဖို့လိုတာလို့အကိုတို့ပြောနေတာဖြစ်ပါတယ်ဒီပြောင်စုတရားရုံးချုပ်ကဒါကိုလက်ခံမလားလက်မခံအဲ့တော့မိကွန်တခုရှိတယ်ကိုလိုဘက်ကတော့ဥပဒေနဲ့ပတ်သက်တဲ့ပြင်ဆင်မှုတွေအားလုံးပြင်ဆင်ထားပြီကိုတို့တင်မှုရှိတယ်လက်ခံမှုလက်ခံတဲ့လက်မခံမှုဆိုတာကသူတို့ဘက်ကနေပြီးတော့ဒီတရားရေးဆိုင်ရာကိုဘယ်လိုတွန်းမိုးထားမလဲဆိုတာကြည့်ရမှာဘာလို့ဒါဒီကလည်းပဲအာဏာရှင်ကအကိုတို့အဖြေပေါ်မှာပဲတင်ပြီဆိုတာနဲ့ဒီအဖြေပေါ်လာတယ်ဘာလို့ဒါကြောင့်မို့လို့အကိုတို့ကအဲ့ဒါကိုသူတို့လက်ခံခံလက်မခံခံအကိုတို့နိုင်ငံရေးတုံ့ပြန်မှုရတော့လို့ဟောကိုတို့တရားဥပဒေအရလုံတင်လုံထိုက်တဲ့အလုပ်ကိုအကိုတို့ပြက်ပြက်သားသားလုပ်တာပဲဖြစ်တာဖြစ်တယ်နော်အဓိကတော့ဒီနိုင်ငံဆက်သွယ်ရေးနဲ့ပတ်သက်ပြီးတော့ဟိုတာဝန်ပေးထားတဲ့ဒီ၃ယောက်ရှိပါတယ်ဟောနော်အဲ့တော့အကိုတို့ဒီ CRPH ကို၅ရက်နေရစောက်ဖွဲ့ပြီးခနေရဒီနေ့ထိနိုင်ငံကတပ်မှတ်ပေါင်း၁၂ယောက်လောက်နဲ့ကိုတို့တိုက်ခဲ့ပြီးပါအခုလည်းပဲအကိုတို့ဟို UN ကိုလည်းအကိုတို့စာပို့ထားပြီ။နောက်ပြီးတော့အဓိကစာပို့ရတဲ့ရည်ရွယ်ချက်ကတော့အကိုတို့ဒီ UNHCR ကနေပြီးတော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးဒီလူခွေချိုးဖောက်မှုနဲ့စစ်အာဏာသိမ်းမှုတွေနဲ့ပတ်သက်ပြီးတော့ Presidential Statement တစ်ခုထွက်ဖို့အတွက်အကိုတို့တိုက်တွန်းထားတယ်။သိမ့်မကြခင်မှာဒီဟာကို UNHCR စီဝေးမှာဆုံးဖြတ်ချက်တစ်ခုပေါ်လာမယ်လို့အကိုတို့ပြောနေနေ။နောက်တစ်ခုကကြတော့အကိုတို့ဒီ UN ရဲ့ Security Council ကိုလည်းအကိုတို့တရားဝင်စာပို့ထားပြီပါ။ဘာလို့ဆိုအကိုတို့ကဒီအာဏာရှင်ရန်တရားကိုအကိုတို့တည်ငြိမ်ပြီးလက်ပတ်ခံလို့မဖြစ်ဘူး။အဲ့လိုလက်ပတ်သွားပြီဆိုတာနဲ့အကိုတို့ရဲ့ဘဝတွေနှစ်ပေါင်းများစွာနာနာကြီးကြီးခံစားရတော့အဲ့ဒီဒုက္ခတွေကိုဒီလိုရက်နိုးတွေကောင်မှပဲသူတို့မြင်တွေ့နေရတယ်။ဒါကြောင့်မို့လို့အကိုတို့ UNS ကိုလည်းပြောတယ်ဂျူအရေးယူလို့ရတဲ့နီလန်ပေါင်းစုံနဲ့ Line of Possible ဖြစ်နေပါဆို။ဖြစ်နိုင်ရှိတဲ့နီလန်ပေါင်းစုံနဲ့မြန်မာနိုင်ငံအပေါ်မှာအရေးယူဖို့အတွက်အကိုတို့စာပို့ထားပြီဖြစ်တယ်။အဲ့တော့ဒါတွေကလည်းအကိုတို့တင်တယ်။အကိုတို့ကဟိုစာပို့ကနေဟိုရှင်းရှင်းလေးလေးပြောထားတယ်။အကိုတို့အချိန်ဆွဲတာကိုတိတ်ပြီးတော့လက်မခံနိုင်ဘူး။မြန်မာနိုင်ငံရဲ့အခြေအနေကအချိန်ဆွဲပြီးတော့လုပ်လို့ရတဲ့အခြေအနေမျိုးလည်းမဟုတ်ဘူး။ပြီးတော့လက်ရှိဖြစ်နေတဲ့အနေအထားမျိုးအာဏာသိမ်းမှုသာအောင်မြင်သွားမယ်ဆိုရင်ဒီနိုင်ငံကအပိုင်းဝိုင်းမှာတိတ်ခါကြနိုင်တဲ့အနေအထားရှိတယ်။ပြီးတော့နိုင်ငံကအပိုင်းဝိုင်းကိုပါနောက်ထပ်အာဏာရှင်တွေပို့ပြီးပေါ်လာဖို့အတွက်ခြေလှမ်းတွေပေါ်လာသလိုအစအနတွေပေါ်လာသလိုဖြစ်မှာဒါကြောင့်မို့လို့အကိုတို့အကြံမခံနိုင်ဘူးလို့ပြောတယ်အဲ့တော့ဒါကြောင့်မို့လို့သိမကြခင်မှာပဲ UNHCR တို့ဒီ UN Security Council တို့ကလေပြီးတော့ဆုံးဖြတ်ချက်တွေထွက်လာမှာကိုထင်ပါတယ်ဒီစနပြမှုတွေအမိထုတ်ထားတဲ့အပေါ်တွေမှာဒါမျိုးပြည်သူလူကဒါတရားမဝင်တရားဝင်မရှိဘူးဆိုတာကိုပြည်သူကလက်ခံအပြစ်ပြလိုက်တဲ့ရင်ခွင်းတွေပဲဘူးဒီအတွက်လည်းအကိုတို့ကဟိုပြည်သူတွေအဲ့ဒီအတူတူအကိုတို့ရက်တည်သွားမှာအကိုတို့တခု CRHP ဆိုလို့ရှိရင်ပြည်သူတွေတကယ်ဒီလက်ရှိအပြောင်းလဲနဲ့လက်ရှိတိုက်ပွဲတွေအတွက်တော့ဒီပြည်သူတွေလှုပ်ရှားမှုကအဓိကအကိုတို့ကဥပဒေရှိတော်ကနေပြီးတော့ဥပဒေပိုင်ဆိုင်ရာကနေစောင့်ရနေတာပဲဖြစ်တယ်နောက်ပြီးတော့အကိုတို့ထပ်ပြီးပြောထားတာရှိတယ်ဒီအကြမ်းဖက်မှုအကြမ်းဖက်ပြီးတော့ဆက်ပြီးနှိမ်နင်းနေမယ်ဆိုလို့ရှိရင်ဒီကိစ္စနဲ့ပတ်သက်ပြီးတော့ပြင်းပြင်းထန်ထန်အရေးယူစောင့်ရဖို့အတွက်အကိုတို့ကြိုးစားမယ်အခုဆိုအကိုတို့ international court of jury ဆိုတဲ့တိုင်ပင်ထားတာတွေရှိပါတယ်။နော်ဒီအကြမ်းဖက်မှုတွေကိုရပ်ဖို့ဒီအကြမ်းရဖက်မှုတွေကိုဆက်ပြီးတော့ဒါသူတို့ steep ကျူးလွန်နေမှာဆိုလို့ရှိရင်ထိထိရောက်ရောက်အေးအေးယူမှုတွေဆက်သွားဖို့အတွက်အကိုတို့တိုင်ပင်နေတာရှိတယ်။နောက်အဲ့တော့ဟိုဘက်ကလည်းအကိုတို့အကြံပေးထားတယ်တကယ်လို့ဒါနဲ့ပတ်သက်ပြီးတော့ဒီလိုသာဆက်ပြီးတော့အကြမ်းဖက်မှုတွေရှိနေမှာဆိုလို့ရှိရင်တော့နိုင်ငံတကာ mission အဖွဲ့တစ်ခုဝင်လာနိုင်အောင်အထူး
သူတို့လည်းအကူအညီပေးမယ်ဆိုတာမျိုးအကိုတို့စီကို create ပေးထားတာရှိတယ်နော်ဒါကြောင့်မို့လို့ဒါအကိုတို့ဒီ page မှာဆိုလို့ရှိရင်အကြမ်းဖက်မှုတွေနဲ့ပတ်သက်ပြီးတော့ကြုံလာခဲ့မယ်မတရားဖန်ဆီးမှုတွေကြုံလာခဲ့မယ်ဆိုလို့ရှိရင်အကိုတို့စီကိုအချက်လက်တွေရအောင်လို့ပို့ပေးဖို့ဆိုပြီးအကိုတို့ဒီ CR PH page မှာတင်ထားတယ်အခုဆိုလို့ရှိရင်အကိုတို့စီကိုမေးပို့ထားတာယာကနန်းရောက်နေလက်ရှိဒီတရားဖန်ဆီးမှုတွေဒါတွေရှိတယ်ဒါတွေကအချက်လက်တွေပဲဖြစ်တယ်ဒီအချက်လက်တွေနဲ့အတူတူပဲကျွန်တော်အကိုတို့ဒီအကြမ်းဖက်မှုတွေကိုတုတ်ခဲ့တဲ့သူတွေအားဝင်ယူဖို့အကိုတို့တွန်းတောင်းမှာဖြစ်ပါတယ်ဘူးနိုင်ငံရဲ့အနေအထားကဟိုဆိုးဝါးဆုံးအထိရောက်မသွားအောင်လို့အခြေအနေတစ်ခုကရှိနေသေးတယ်အဲ့တော့ဒီလက်ရှိရှိနေတဲ့စိတ်ကောင်းစီအနေနဲ့အကြမ်းဖက်ပြီးဒီထက်ပိုပြီးတော့အကြမ်းဖက်မှုတွေရှိလာမယ်ဆိုလို့ရှိရင်တော့ပိုပြီးဆိုးရတဲ့စီဥတီသွားနိုင်လိမ့်မယ်။ဒါကိုလည်းတူသတိပြုဖို့လိုတယ်လို့အကိုတို့ဟိုသက်ဆိုင်တဲ့သူတွေကိုသိစေချင်တယ်။ဒါကြောင့်မို့လို့အကျံဖက်ခံရတဲ့မိသားစုတွေတရားမဝင်ဖန်ဆီးခံရတဲ့မိသားစုတွေနဲ့အတူတူအကိုတို့ရှိနေပါတယ်။နော်အကိုတို့လည်းပဲအကိုတို့လုပ်ရမယ့်တာဝန်တွေကိုအကိုတို့လုပ်နေတယ်။ဟိုဒီအတွက်ကိုတို့မှရလာမယ့်ပြဿနာတွေအများကြီးရှိတယ်။အကိုတို့ခံစားရမယ့်ဘဝတွေအများကြီးရှိတယ်။ဒါပေမဲ့အကိုတို့အဲ့ဒါတွေကိုငဲ့မလို့အကိုတို့တည်သူနဲ့အတူတူအမြဲရပ်တည်နေတယ်နော်အဲ့တော့မိသားစုတွေကိုပြောချင်တာကအခုလိုကြုံနေရတာတွေကနောက်အနာဂတ်မှာဘယ်တော့မှဒီစစ်နာအာဏာရှင်တွေပြန်ပြီးတော့ခေါင်းမထောင်လာရေးအတွက်ဟိုထိုက်ထိုက်တန်တန်နဲ့ဟိုပိဆက်ပြီးပူပေါင်းပါဝင်နေတယ်ဆိုတဲ့ယုံကြည်မှုမျိုးရှိဖို့ဟိုအကိုတို့ပြောချင်တယ်တကယ်လည်းအဲ့လိုရှိပြီးတော့လုပ်နေတယ်ဆိုတော့ CDM လှုပ်ရှားမှုရဲ့တက်တည်ပြတယ်စပါအဓိကတော့ဟိုဒီအခုကိုတို့လုပ်နေရတဲ့ရုံးကန်လှုပ်ရှားမှုကနှလုံးရည်နဲ့ပို့ပြီးတော့ဆိုင်ပြီးတော့အကိုတို့ကဟိုဘာပဲဖြစ်ဖြစ်တိုက်ပွဲတစ်ခုတိုက်တယ်ဆိုတာကိုနိုင်မဲ့နီလန်းကိုအဓိကထားသုံးရကိုတို့ဒီဟာအကြာကြီးထားလို့မရအောင်အဲ့အတွက်ကိုတို့ဟိုဉာဏ်ပညာရှိရမယ်နှလုံးရည်ကောင်းရမယ်ဇွဲရှိရမယ်ဒါကြောင့်မို့လို့အကိုတို့ခါးတံပြောတာ CDM လှုပ်ရှားမှုဆိုတာအခုဒါလူအများသိနေပြီနော်အလုံးမစင်းရုံနဲ့အိမ်မှနီလန်းရုံအကိုတို့ပြန်လဲတည်ငြိမ်ပြီးတော့ငကိုပုံမှန်ပြန်ဖြစ်သွားမယ်ဆိုအကိုတို့ဝန်ထမ်းတွေပဲအကိုတို့ခရီးပေးတယ်အကိုတို့ပြောင်စုလွတ်တော်အနေနဲ့လဲဝန်ထမ်းနေအတွက်အမခံတယ်ဒါကြောင့်အကိုတို့စတိတ်မန့်ထုတ်တာမပြောင်စုလွတ်တော်အနေနဲ့လဲဝန်ထမ်းတွေတည်ကြဥပဒေတွေပြဋ္ဌာန်းပြီးတော့အကောက်ဝတ်ချက်ပေးတယ်နောက်ပြီးတော့ဝန်ကြီးချုပ်တွေကလဲသူတို့ gentleman agreement ပေးခဲ့ပြီးသားပဲဝန်ထမ်းတွေနဲ့ပတ်သက်ရင်ဒါတော်နန်းခင်ထွေးမြင့်တို့เนาะအားလုံးဝန်ကြီးချုပ်တွေကပြောထားခဲ့ပြီးသားပဲဒါတွေအားလုံးဒီ gentleman agreement ဖြစ်တယ်ဘာလို့အခုလိုဘယ်တော့မှဒီဂရိတွေကိုဖောက်ဖျက်သွားမှာမဟုတ်အထူးသဖြင့်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပြည်သူကိုပေးတဲ့ဂရိကိုအခုအမြဲတမ်းတည်မြောင်ကြိုးစားတယ်အဲတခုတော့ရှိတယ်ဂရိတွေကချက်ချင်းအကောင့်ထဲပေါ်ပေးလို့ရတာရှိတယ်အခြေယူပြီးအကောင့်ထဲပေါ်ပေးလို့ရတာရှိတယ်ဒါကလည်းအခြေအနေအရအဲ့ဒီလိုအနည်းအမြန်ကွာနေတာပဲရှိတယ်အခုလိုဘယ်တော့မှပြည်သူတွေပေါ်မှာတစ္ဆာမဖောက်ခဲ့ဘူးအခုလိုဂရိမပြတ်ခဲ့ဘူးနော်ဒါကြောင့်မို့လို့လေပြည်သူတွေအနေနဲ့ဒီတိုက်ပွဲကိုအခုလိုဇဲရှိရှိတိုက်ဖို့လိုစီဒီအန်လှုပ်ရှားမှုလုပ်နေတဲ့ဝန်ထမ်းတွေအနေနဲ့တတိရှိရှိနဲ့အစိုးရရန်တရားတွေကိုဆက်ပလိုက်ဖို့လိုအိမ်မှာနေပြီးတော့ပဲတိုက်ရတဲ့တိုက်ပွဲဖြစ်တယ်လေဟုတ်တယ်မို့လားအခုတော့ဒီလိုလုံနိုင်ပါရဲ့ဒါနဲ့ဒီလိုနိုင်ရင်တည့်ရဲ့ဒါနဲ့မလုံနိုင်ခင်ဘူးဆိုလို့ရှိရင်ဘလို့ပဲပြောပြောအခုတို့တမိုင်းတောင်ဝင်တစ်ခုကြံနေခဲ့လိမ့်မယ်အခုဆိုရင်ဘာပဲပြောပြောအခြေအနေတော်တော်ကောင်းနေပါတော့ဒါဟိုဆက်ပြီးတော့ဇွဲရှိရှိနဲ့တည်ခံပြီးတော့အခုတို့ဆက်ပြီးတော့တိုက်ပွဲဝင်ကြပါလို့ဒီနေရာကနေအမှုပြုပန်ကြားချင်ပါဒီပါတဲ့ဒါဟိုဒီလိုမျိုးစကားကြားရတဲ့အတွက်လည်းအင်မတန်ဝမ်းပါဝမ်းသာပါတယ်အကိုတို့ဆော့ဆော့ပြောဟိုတော်လိုင်းကြီးအကြောင်းပြောခဲ့တယ်လို့ပေါ့အကိုတို့အားလုံးကကိုနိုင်တဲ့နေရာကိုကြားရတာဝန်ကနေပြီးတော့ဟိုဆောင်ရွက်ကြအောင်ဒါကြောင့်မို့လို့အကိုတို့ကိုကုတ်ကိုဟိုစိတ်ဖြစ်အောင်အနေကင်းအောင်နေပါတယ်အဲ့လိုနေရဆိုတာကလည်းအကိုတို့အဖန်ခံရမှာခြောက်လို့မဟုတ်ပါဘူးကိုတို့ဆိုရင်ပထမဆုံးကလည်း1900နှစ်ကြာခဲ့ပြီပြီးသားထောင်ထဲနေဖို့အတွက်အကိုတို့တို့ကဘာမှအရေးမကြီးပါဘူးလိုအပ်တဲ့အချိန်ဆိုလို့ရှိရင်လည်းအကိုတို့ထွက်လာမှာဖြစ်ပါတော့အခုချိန်မှာတော့ကိုတို့ဒီသူတို့ရန်ညားကိုပြတ်ဖို့အတွက်နိုင်ငံတကာမှာသူတို့ရဲ့ legitimacy ကိုဖြိုချဖို့အတွက်အကိုတို့လုံတင်လုံထိုက်တာတွေကိုအချိန်နဲ့ဆိုတာကတကယ်ကိုအချိန်ပြည့်အကိုတို့စကားပြောနေရတယ်အချိန်ပြည့်ဆက်ဆံပြီးဆောင်ရွက်နေရတာရှိပါတယ်ဒါကြောင့်မို့လို့အကိုတို့စစ်ဖြစ်အောင်လည်းတတ်နိုင်တယ်လို့ကြိုးစားပြီးနေပါတယ်ထို့တူတူပဲအကိုတို့နဲ့တူတူပြည်တော်စုတွတ်တော်ကိုယ်စားလှယ်တွေအကုန်လုံးကလည်းဥပဒေတစ်ခုပြုတ်လိုက်လို့ရှိရင်အားလုံးသဘောတူလက်မဲ့ထိုးဖို့အတွက်အစဉ်သင့်တာဝန်နေယူပြီးတော့ဆောင်ဆိုင်နေကြတာတွေရှိပါတယ်ဒါကလွတ်တော်နဲ့လွတ်တော်အခန်းကဏ္ဍကလည်းလွတ်တော်ရဲ့တာဝန်ကြီးအောင်ဆောင်ရွက်နေတာမျိုးရှိပါတယ်
ထမအဆုံးပြောချင်တာက civil disobedience လှုပ်ရှားမှုကိုစပြီးတော့တာလှုပ်ခဲ့တာပါ။အဲဒီဘာဘဝင်းထိန်တာဝန်ခံထားတဲ့စာတစ်စောင်နော်ဒီစာနဲ့အကိုအားလုံးစပြီးတာခွဲကြတယ်။အခုလည်းပဲစောစောပြောသလိုမျိုးနိုဒတိမိုစီအဖွဲ့ချုပ်ကငကိုကနေကိုကဒီလိုလူလူလှုပ်ရှားမှုရေးတော်ပုံတွေပေါ်မှာအခြေခံပြီးပေါက်ဖွာလာတဲ့အဖွဲ့အစည်းဖြစ်ပါတယ်။ဒါကြောင့်မို့လို့အကိုတို့ခေါင်းဆောင်တွေကိုဘလောက်ပဲဒါအာဏာရှင်ကတော့အမြဲတမ်းလုပ်နေလို့တာရှိတာအဲ့ဒါပါ။သူတို့အရင်ဆုံးဘာလုပ်မှလဲဆိုရင်ခေါင်းဆောင်အနေနဲ့လူထုကိုကင်းကွာအောင်လုပ်မှာပါတီဆိုရင်လည်းခေါင်းဆောင်တဲ့ပါတီကိုကင်းကွာအောင်လုပ်အဲ့လိုလုပ်တဲ့အခြေပဲချက်ကလေကွန်မန်းပြအောင်လို့သူတို့လုပ်တာဒါပေမဲ့ဒီပမာပြီမှာဘယ်တော့မှမရပါဘူးမြို့သားဒီမိုစီဖက်ချုပ်ကငိုကနေကတော်လိုင်းကြီးကပေါက်ပွားလာတဲ့ပါတီဖြစ်ပါတယ်အခုလည်းပဲအခုလိုတိုင်းနဲ့ပြည်နယ်မှာရှိတဲ့အလုံးမှုဆောင်တွေကနေပြီးတော့အစဉ်အဆက်ဦးဆောင်နေပါတယ်တော့ပြီးခဲ့တဲ့တရက်နေ့ကဆိုရင်ရန်ကုန်တိုင်းကနေပြီးတော့စပြီးတော့ဒါအခုလိုရုံချုပ်ရှိရနေပြီးတော့ CDM လှုပ်ရှားမှုနဲ့လူထုလှုပ်ရှားမှုမှာစပြီးပူပေါင်းပါတယ်မြို့နယ်အစစ်အစစ်နေမှာလည်းပဲတော်တော်ကိုစလေတွေရောအကိုတို့နို့နဲ့အလုံးမှုဆောင်တွေရောလူငယ်တွေရောပါတီဝင်တွေရောကပြည်သူနဲ့တူတူတစားတဲ့ဝင်ပြီးပူပေါင်းနေတာရှိပါတယ်အကိုတို့ပါတီဘက်ကနေပြီးတော့အလံတွေမထောင်မှုเนาะပါတီရဲ့အယောင်ပါတဲ့အင်ကြီးတွေမဝိမဲ့မဝိပါနဲ့တိုက်တွန်းနေတာကဒီလူထုလှုပ်ရှားမှုပုံတရံကိုပါတီပုံရိပ်လွှမ်းတယ်လို့ဖြစ်မှာစိုးလို့မို့လို့အကိုတို့ဓာတ်တွေကိုတားခဲ့တာဖြစ်ပါတယ်ဒါကြောင့်မလဲလူထုလှုပ်ရှားမှုထဲမှာပါနေတဲ့အကိုတို့ပါတီဝင်တွေအများကြီးရှိပါတော့တဦးပါပါနေတဲ့သူတွေလည်းရှိတယ်ထောက်ပံ့ရေးအနေနဲ့ပါနေတဲ့သူတွေလည်းရှိပါတယ်ဒါကအကိုတို့ဒီလူလူလှုပ်ရှားမှုမဟုတ်ပါဘူးမြန်မာနိုင်ငံမှာဖြစ်ခဲ့တဲ့လူလူလှုပ်ရှားမှုတမိုင်းကြောင်းအကုန်လုံးကိုပြန်ကြည့်လိုက်ကျောင်းသားလှုပ်ရှားမှုတွေဆိုတော့လေ NLD တွေဝင်းရံနေကြတာပါနောက်ရှိဝိုင်းအောင်လှုပ်ရှားမှုဆိုရင်လေ NLD တွေထိတ်ဆုံးကနေဝင်းရံပြီးလှုပ်ရှားခဲ့တာပါအခုလည်းပဲ NLD တွေမနေပါဘူးပါတီအင်ကြီးတွေမွေးပါနေလို့ညွှန်ကြားထားတဲ့အတွက်ပါတီအင်ကြီးမွေးပါဘူးအဲ့လိုမွေးဘူးဆိုတာကလေစောစောကပြောသလိုလူလူလှုပ်ရှားမှုပဲဖြစ်စေချင်တယ်ပါတီရဲ့လှုပ်ရှားမှုမဖြစ်ရအဲ့လိုပါတီကနေပြီးတော့လူလူလှုပ်ရှားမှုအပေါ်မှာအလံတင်ပြီးတော့နိုင်ငံရေးအမျက်ထုတ်တာမျိုးလည်းဖြစ်မှာထို့တူတူပဲပါတီအရေးအယောင်သုံးပြီးတော့အကြမ်းဖက်မှုစီဥတည်သွားတာမျိုးလည်းအကိုတို့ပါတီကဖြစ်မှာ။ဒါကြောင့်မို့လို့အကိုတို့ဒီအလံနေပါတီတစိုက်တွေမသုံးမင်းနဲ့ပါဝင်ဖို့ညွှန်ကြားထားပါ။ဒါကြောင့်မို့လို့မပူပါနဲ့မြို့သားတိမိုစီအဖွဲ့ချုပ်ကပြည်သူနဲ့အတူတူရှေ့တန်းကပါနေတယ်လို့အကိုတို့အမ်ပါခံပြောကြားခြင်းပါ။အဓိကတော့ဟိုအကိုတို့လိုချင်တဲ့ဟိုတောင်းဆိုချက်တွေစီအကိုတို့ပြန်ရောက်ရမယ်။အနေနဲ့ပြည်သူလူထုကိုတတိထားဖို့ကအကိုတို့လှုပ်ရှားမှုကိုမျက်ခြေမပြတ်ပါနဲ့။ပန်းနိုင်ကိုမျက်ခြေမပြတ်ပါနဲ့။ဒါကြောင့်လဲဆိုတော့ဒါကိုပုံဖြတ်ဖို့လမ်းတွဲဖို့ညို့ညို့ပေါ်လာပြီ။ဖြစ်နိုင်ခြင်းမရှိတဲ့နိုင်ငံရေးကြီးကြော်တဲ့နေလေဒီချိန်တစ်ခါမှဝင်ရောက်လာနိုင်တာရှိတယ်ဒါတွေကိုသတိထားပါအကိုတို့ဒီနိုင်ငံမှာတကယ်အကြောင်းလဲကိုတကယ်ဥဆောင်အပေးနေတာကဒေါန်ဆန်းစုကြည်ပါဘောနော်ဒါကြောင့်မို့လို့အကိုတို့ခုဆိုရင်တမရာကြီးနဲ့ဒေါန်ဆန်းစုကြည်ပြန်လို့ရတောင်းဆိုထားတယ်ဘောနော်ရေကောက်ပွဲရလက်အကောင့်တွေပေါ့ရေကောက်ပွဲရလက်အကောင့်တွေပေါ့ဖို့ဆိုတာနိုင်ငံရဲ့ NLD ကိုအာဏာပေးဖို့တကူလည်းပြောနေတာပေါ့ဘူးရေကောက်ပွဲရလက်ဆိုတာကပြည်သူကိုယ်တိုင်ဆုံးဖြတ်ထားတယ်ရတယ်ပြည်သူအဆုံးဖြတ်တယ်အဲ့ဒီအဆုံးဖြတ်ကိုလက်ခံပေးတဲ့နိုင်ငံကြီးရှင်ကျေးမှုမြန်မာနိုင်ငံမှာထွန်းကားဖို့ဒါကိုတောင်းခိုင်းတာဒါကိုပဲတောင်းဆိုခိုင်းတာဖြစ်ပါတယ်เนาะဒါကြောင့်မို့လို့ဟိုဟိုအားလုံးအတူတူတက်တော့တက်ညီလက်ညီနဲ့ပန်းနိုင်ကြီးရအောင်ဆောင်ရွက်ပါမယ်အကိုတို့ဟိုစောစောပြောသလိုလမ်းတွဲမှုတွေနောက်ကိုလည်းမပါပေါအောင်ကူးဆိုင်ပါနိုဒတိမိုစီအဖွဲ့ချုပ်ကပြည်သူတွေကပေါက်ခွာလာတဲ့ပါတီဖြစ်ပါတယ်ပြည်သူနဲ့အတူတူကြားတဲ့နေရာကနေရေမောင်တမ်းပြီးရက်နေပါတယ်ရေကောင်တမ်းပြီးတိုက်ပွဲဝင်နေတယ်လို့ပဲပြောကြားခြင်းပါတယ်